စာကြည့်ရိုက်တွေဆိုတာသမိုင်းမွေနဲ့ယဉ်ကျေးမှုခြေရာတွေကိုထိန်းသိမ်းထားတာပါဆိုတော့အာတောကဖောင်ဒေးရှင်းရဲ့စာကြည့်ရိုက်ဖွင့်ပွဲ၊စာပေဟောပြောပွဲ၊ကြပြရွတ်ပွဲနဲ့ရန်မုံငွေဓာတ်ပုံပြပွဲကိုအနုပညာရှင်တွေစုပေါင်းပြီးဖေဖော်ဝါရီလ23ရက်နေ့ကရန်ကုန်တိုင်းမရန်ကုန်မြို့နယ်သမိုင်းမြို့မှကျောင်းတိုင်းမှာကျင်းပခဲ့ပါတယ်အဲဒီခန်းတော့ကိုကြပြဆရာ၊စာရေးဆရာ၊ကတ်တွန်းဆရာ၊ဓာတ်ပုံဆရာနဲ့စိတ်ပါဝင်စားတဲ့ပရိသတ်တွေအများအပြားတက်ရောက်ခဲ့ကြပါတယ်။သူရဲ့စာပေါ်မှာကျွန်တော်တို့ဒီဘောဆောင်ကိုရောက်ဆိုင်တဲ့မျိုးဆက်၊ရောက်ဆက်စီရတဲ့ဟောက်ကိုအစစ်တပ်ကလုပ်ရူရဲ့ပြည်ရဲ့အစ်ကြပြလေးကိုအကဲအိနေတာဘာသာပြန်ပြောပါ။သူရဲ့ပြာကိုဖြစ်တဲ့ဘောဆောင်ပြာဟဲ့ဗျာရဲ့ဝိညာဉ်ဒီကြားမှာကျွန်တော်တို့ဝိညာဉ်တူအိမ်ဝင်အဲ့ဒီဝိညာဉ်ဘာလဲပါဘယ်လိုညာဆက်စီဝိညာဉ်အမေဒီအမေရ88မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကသူ့ရဲ့ထောင်တွင်းဆက်ဆူခဲ့တဲ့ကြပြတပုတ်ကိုရွတ်ဆိုပြခဲ့ပါတယ်ကျွန်တော်ဘုရားတို့ပြင်တဲ့အားလိုက်လို့ပြောပါမယ်။အဲ့ဒါနောက်ဆုံးတော့အချင်းတော်တွေမှာကျွန်တော်ရေးကြည့်ရတာရေးရတာပါ။ဘုရားပြင်မှာမိသားစုက Facebook ဆိုတာတက်ကြည့်စားတာပြောပါမယ်။ Facebook ကိုကျွန်တော်အချမ်းချင်ပါဘူး။ဒါပေမဲ့ကျွန်တော်ကြားကိုကောင်းစင်အနေနဲ့ပစိယူ Facebook လို့နာမည်ပေးထားပါတယ်။အားလုံးကြည့်ပါမရင်းရဲ့ပလင်းနယ်နယ်ရဲ့ပါ။ဟောဒီပလင်းနယ်နယ်ရဲ့ပါ။အမှန်တရားမှာကြောင်ကြတာဆိုရဲမှာအုတ်ထုတ်နိုင်တဲ့အဆောင်လို့ဂျန်ကိုရီဘိမှန်တွေနန်းနေတဲ့အိုးအမောင်ကြီးကျဲအစောဆုံးလေးနေတာကုသိုလ်ပါလေခဏလို့ကျွန်တော်တို့ဓမ္မလေးကိုမလုပ်တော့ဇေဘရှာမနေရဘူးခွာမနေပလင်းလေးကိုကြိုက်ပဲလို့ခဏကိုလည်းပဲအစင်ရုပ်ရောက်ဖြစ်ပါဘူးကျွန်တော်ဖိတ်ပေါ်ကြတယ်ကျေးဇူးတင်ပါတယ်အဲဒီနောက်ကဗျာဆရာတွေကသူတို့ရေးဆက်ထားတဲ့ကဗျာတွေကိုရွတ်ဆိုပြခဲ့ကြပြီးကဗျာရွတ်ဆိုမှုအနုပညာပြပွဲကိုတင်ဆက်ခဲ့ကြပါတယ်။ရှားခင်းပါလေလူ့ဘဝဆိုတာကြီးကိုသူများခဲ့တယ်။အဲဆိုရင်တော့သူ့ဒီမတွေကစင်ရပါတယ်လို့လည်းစား။ကံကောင်းရင်တော့ကျိုးသားပန်းပါးကောင်းထားပေးကြတာကိုခံရ။အဲဆိုရင်တော့စာမေးပွဲတွေအချင်းချင်းပူဇော်ရှုံး။ကောင်းရင်တော့အိုမိကန်ဆိုနေတော်လို့ဆိုရပါလားသူရဲ့ဒီပါတပေါင်းဟာလူတဲ့တန်းစားဖွဲ့ရပညာတတ်များအာစိတ်ချရတဲ့လူတွေရေးစိတ်ချရတယ်ဆိုတော့ကိုယ်အာမခံချက်ကိုပုံပြန်ပြီးအာခံနေပြီလားဟောဘန်းကြာလို့ပြေလို့တဲ့ကြည့်ချက်ကိုတော့ဒီလိုဟုတ်လားဘာလေးနာချီရက်တက်ကလာချိပါရပါပါအေးပေါ်ပါအတောကစာကြည့်လိုက်ကိုအတောကဖောင်ဒေးရှင်းကတည်ထောင်ခဲ့တာဖြစ်ပြီးတမိုင်းမြို့မှပရိယတ်တွေစာတင်၌တမိုင်းဘူတာယုံလန်းမယန်းကုန်းမြို့နယ်အတောကဗိမ္မာမှာဖွင့်လှစ်ခဲ့တာဖြစ်ပါတယ်ရှင်